မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ29ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့ဒိုင်းနာဒေတာတွေကသတင်းတွေဒိုင်းနာတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ KNU တပ်မဟာ9ကတိမ့်ပိုက်လိုက်တဲ့မေခါထစခန်းကိုထိုးစစ်ဆင်နေတဲ့စစ်ကောင်စီတပ်ဖွဲ့တွေအကြဆုံးများပြီးပြန်ဆုတ်သွားပါတယ်။တနင်္သာရီတိုင်းတနင်္သာရီမြို့ထဲမှာ26ရက်နေ့ကစလို့တိုက်ပွဲတွေဖြစ်ပွားနေပါတယ်။တဲ့နော်ရိတ်တဲမှာတော့ကရားဂရီနီပြည်နယ်ထဲမှာစစ်ကောင်စီတပ်ကအလူးလဲကြဆုံးပြီးနေမြေဆုံးရှုံးမှုတွေနဲ့ဆက်ပြီးတော့ရင်ဆိုင်နေရတဲ့အကြောင်းအာနာသိန်းစစ်ကောင်စီကမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ရုံးတွေကိုကျူးကျော်ဝင်ရောက်ဖျက်ဆီးမှုပေါင်းအကြိမ်ရင်100ကျော်ပြုလုပ်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်နဲ့ကရင်ပြည်နယ်တန်တောင်မှာစစ်ကောင်စီကလက်နက်ကြီးပစ်ခတ်မှုတွေကြောင့်မြို့လုံးကျွတ်ထွက်ပြေးနေကြတဲ့အကြောင်းသတင်းပေးပို့ချက်တွေကိုကြားစားရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါKNU ဖပွန်ခိုင်တမဟာငါးနယ်မြေမြခါထတစခန်းကိုပြန်လည်တိမ်ပရယူနိုင်ဖို့စစ်ကောင်စီတပ်ကမြေပြင်နဲ့ဝေဟင်ကနေတဆင့်ပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေပေမဲ့ထိခိုက်သေးဆုံးမှုများပြားတဲ့အတွက်ပြန်လည်ဆုတ်ခွာသွားခဲ့ရတယ်လို့တမဟာငါးသတင်းရင်းမြစ်တွေကပြောပါတယ်တိုက်ပွဲပြင်းထန်ခဲ့တဲ့အတွက်အသေးစိတ်ချင်းတွေကိုတော့လက်တလုံးမှမပြောနိုင်သေးဘူးလို့တမဟာငါးပြောခွင့်ရရှိသူကလည်းဆိုပါတယ်ထိုင်းမြန်မာနယ်စပ်တမ်းတွင်မြေအနီးကစစ်ကောင်စီရဲ့အရေးပါတဲ့မြေခါထတစခန်းကိုဒီကရမစလာကုံပိုင်းကကေမျိုးတာလူမြောက်ရေးတပ်မတော် KNL တပ်မဟာငါဘူပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်တိမ်ပိုက်ခဲ့တာပါစစ်အုပ်ချုပ်ရေးကြီးညာထားတဲ့တနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့မှာဧပြီလ26ရက်နေ့ကစပြီးတော့တိုက်ပွဲတွေနေ့စဉ်ရက်ဆက်ပြန်လည်ဖြစ်ပွားနေတယ်လို့တနင်္သာရီပကဖတာဝန်ရှိသူတွေကတန်လွင် time ကိုပြောပါတယ်အဲ့ဒီတိုက်ပွဲတွေဟာစစ်ကောင်စီတပ်ကစစ်ကြောင်းထိုးတာဒေသခံကာကွယ်ရေးတပ်ဖွဲ့တွေကတွားရောက်တိုက်ခတ်ရာကနေနှစ်ဖက်တိုက်ပွဲတွေပြန်လည်ဖြစ်ပွားလာတာဖြစ်ပါတယ်ကချင်ပြည်နယ်ကံပိုက်တီတရုတ်မြန်မာနယ်စကုံတွယ်ရေးစစ်စစ်မှုကောင်းမွန်စေဖို့အတွက်တရုတ်ပြည်သူတမတနိုင်ငံပေါင်းစပ်ပြည်နယ်ခွဲကကိုစလေတော်တွေနဲ့ကချင်ပြည်နယ်စစ်ကောင်စီဝင်ကြီးချုပ်တို့ AB လ26ရက်နေ့ကတွေ့ဆုံခဲ့ကြတယ်လို့သိရပါတယ်။ကမ်ဘိုက်ဒီကနေဝင်ထွက်မဲ့ကုန်ပစ္စည်းတွေကိုနိုင်ငံဆွေးနွေးပြီးနှစ်ဖက်တဘောတူညီမှုတွေရရှိခဲ့ရင်ဆက်လက်လှုပ်ဆောင်နိုင်ဖို့အတွက်အဓိကထားလာရောက်ဆွေးနွေးခဲ့ကြတာဖြစ်တယ်လို့စစ်ကောင်စီဝင်ကြီးချုပ်ဦးခက်ထင်နံကမြစ်ကြီးနားတင်းကြံနယ်ကိုပြောပါတယ်။မိုးဥကြကာလဖြစ်တဲ့ April, May နဲ့ July တွေဟာရေချိုပစွန်တို့ကြီးတွေဥက္ကရာတိဖြစ်တဲ့အတွက်အခုကာလတွေမှာရေချိုပစွန်တွေကိုမဖမ်းဆီးကြဖို့ငါးလုပ်ငန်းဦးစီးဌာနက April 19ရက်နေ့မှာထုတ်ပြန်လိုက်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကရားဂရီနီပြည်နယ်ထဲမှာစစ်ကောင်စီတပ်ကဂရီနီတော်လှန်ရေးအင်အားစုတွေကိုခြေမုံနိုင်ရေး2021ခုနှစ်နဲ့2022တုန်းကဆုံးရှုံးလိုက်ရတဲ့နေမြေတွေပြန်လည်ရရှိရေးအတွက်စစ်အင်အားတွေအလွန်ကျွံသုံးပြီးမြေပြင်ကနေရောဝေဟင်ကနေပါထိုးစစ်ဆင်တိုက်ခိုက်နေပေမဲ့အလူးလဲကျဆုံးပြီးတော့နေမြေဆုံးရှုံးမှုတွေနဲ့ဆက်ပြီးတော့ရင်ဆိုင်နေကြရတယ်လို့ဆိုပါတယ်ဒီခြေအနေတွေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးပါမယ်ရှင်စစ်တပ်ကအာဏာသိမ်းပြီးနောက်ဖြစ်ပွားနေတဲ့တိုက်ပွဲတွေစစ်ရေးပဏိပခတွေကနှစ်နှစ်ကျော်သုံးနှစ်ထဲကိုရောက်လာတဲ့အခါဂရီနီပြည်နယ်ထဲမှာအဓိကစစ်ရေးလှုပ်ရှားနေတဲ့စစ်ကောင်စီရဲ့အဆိုးဆုံးအရက်ဆက်ဆုံးဆိုပြီးနာမည်ကြီးတဲ့တပ်မ66တပ်ကဖွဲ့စည်းပုံပြတ်သွားတဲ့အထိဖြစ်သွားခဲ့တယ်လို့ KNDF ရဲ့အတွေ့အမှုနှစ်နဲ့ဒုစစ်ဦးစီးချုပ်မာဝီကပြောပါတယ်ဒီ2023ဆလာတဲ့အချိန်မှာကတော့တော်တော်လေးသူတို့ရဲ့ဖွဲ့စည်းပုံတွေကပြတ်တယ်ကျွန်တော်တို့ဂရီနီမှာဆိုလို့ရှိရင်တော့ဒီတက်မ66ရဲ့တက်ရင်ချို့ဟာဖွဲ့စည်းပုံပြက်ပြီးတော့မှနောက်တန်းပြန်ရတဲ့အထိပေါ့နော်ပြန်လဲဖွဲ့စည်းရတဲ့အထိကိုဖြစ်ခဲ့တဲ့အခြေအနေတွေလည်းရှိတယ်ပေါ့သူတို့ရဲ့တက်ရင်မှုတွေအထိတေကြေတဲ့ဟာမျိုးတွေအထိကျွန်တော်တို့ဟိုကြားသိရတယ်သူတို့ရှီကနေထွက်ပြေးလာတဲ့လူတွေရှီကနေဒီတင်းချက်လက်တွေကျွန်တော်တို့ရတာတွေရှိတယ်ပေါ့ဂရီနီပြည်နယ်လိုက်ကောဒီမော့ဆူဘောလ်ခဲဖာဆောင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းပင်လောင်ဖေကုံမြို့နယ်တွေထဲမှာ
Sitaga Sinina being Agu Pumi, Toses in Taikan Mudego, a Kune Meshlaga Sabi, Lashi Chedi Loni Ralo, Granny Tolle Azuta when she did regap your ware, Tim also Shebe Chango, Rigone Bolcamune de Begani, Napanya be a Pieta Toses in Ralo Suvare, Natana Sata Kunine, Natana Sana Kunine Nita Galadre, Granny Tolle Azuriga, Sigons yet Tama Chacha de Yingo, a Gonson Yisan and Kedaja. A coolo muni tago yoshila ralo, do see Uzicho mawiga sepio ware. The granny maso yoda, Natown a set dit, Natown a send magaro, Tenaru, who drew a low chassis, John repeated, Tama chacha, the Tama chacha, the Bogoro, Emma, the General Piro, the Petty Tagani, Viroma, Lare, Tama General Yisanduare, and Edima Kutapia, as a solution, General Chanzo Yanzo, General Dintra, Bolino, Tama Chacha, the Sikons Yet, Tama Chanzo Yanzo, Tama Kupire, Dana, General Di Tolae, Greeny Tolae, and Azuri, Yasayare, Nick Harry Chicket, Dodole, General Ruma, Dilurio, Yasai, Nankere, Nick Harry, Yashira, Bolino. Siana de Mina, Nenijo Jalare Camaro, Greeny Bina Tema, Nemi Chauce Yagano, Greeny Tolae, Azuriga. Tincho Tanai B, Sitagaro, Mildre Ni Wunjan Nase Yaganogu, Tintanai Nello, KNDF Ya Ogutale Pi, Granny Pine Ocho Yagansi, a Dugutale Pite, Kumi Tugap Yavare. Topsay Kano, General Tincho Tarabonam. Pino, Edihari Alunga, Chile, Gucci Pure, Bonam, you, Jimpe, Miluia, Tomai, Munangama, Kuali, Mabona, Genrua, a Tincho Tarabona, so Pikere. At the ပါဆိုရင်လိုက်ကောမြို့ရဲ့၆မိုင်กว่าဘောနော၃တိုင်ရွာမှာပဲဘောနော၁ဘွယ်နေဖြစ်တဲ့စစ်ကောင်စီအများပြားကြတယ်ကျွန်တော်သိတယ်သူရဲ့တိုင်မှုခုတိုင်းကဘောနော စစ်တပ်ကတိုက်ပွဲတွေထဲမှာသူတို့ဘက်ကအထင်အလာတွေခါသူတို့ထိုးစစ်ဆင်နေတဲ့မြို့နယ်တွေဖြစ်တဲ့ပင်လောင်ဖဲခုံလွိုက်ကောတိမောဆူဗော်လကန်မြို့နယ်တွေထဲကပြည်သူတွေရဲ့အိမ်တွေကိုမီးရှို့ဖျက်ဆီးနေကြသလိုလက်နက်ကြီးတွေနဲ့ရန်တန်းပစ်ခတ်တာမျိုးတွေတိုက်လျင်တွေစစ်ဟဲရင်တွေနဲ့ပါတိုက်ခိုက်တာတွေကိုပြင်းပြင်းထန်ထန်လှုပ်လာတယ်လို့ဒေသခံတွေကပြောပါတယ်ဂရနီတွန်လိုင်းအင်အ
င်းပေးရှောင်နေရတဲ့ကရင်ပြည်သူတွေကိုလည်းကုနီနိုင်မှာဖြစ်တဲ့အပြင်အားလုံးလို့ချင်တဲ့ဒန်နူအခွင့်အရေးဖယ်ရယ်အခွင့်အရေးတွေကိုဖော်ဆောင်နိုင်မှာဖြစ်တယ်လို့ခွန်မီထူးကပြောပါတယ်အနာသိစစ်ကောင်စီကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ဗဟိုယုံအပါအဝင်တိုင်းနယ်ပြည်နယ်ခုနှစ်ခုမှာရှိတဲ့ပါတီယုံတွေကိုအခုချိန်ထိအကြိမ်ကြီးတရာကျော်ကျူးကျော်ဝင်ရောက်ဖျက်ဆီးမှုတွေလုပ်ခဲ့တယ်လို့စမ်းချောင်းမြို့နယ် NLD ပါတီဒုတိယဥက္ကဋ္ဌဥပပိုဦးကတန်လွင်ထိုင်းကိုပြောပါတယ်အသေးစိတ်ကိုတော့မင်းဟန်တလမုံကသတင်းပေးပို့ထားပါတယ်စစ်တပ်အနာသိမှုဖြစ်ပေါ်တဲ့2021ခုနှစ်ဖေဖော်ဝါရီလကနေအခုနှစ်ဧပြီအထိ NLD ပါတီရဲ့ဗဟိုယုံမှာ၃ချိန်တိုင်းနယ်ပြည်နယ်ရုံးတွေမှာ8ကြိမ်ခရိုင်ရုံးတွေမှာ9ကြိမ်မြို့နယ်ရုံးတွေမှာ66ကြိမ်ရဲချေးရုံးတွေမှာ20ကြိမ်အထိဝင်ရောက်ဖြစ်စီခံရတာဖြစ်ပါတယ်။တစ်ဖက်မှာလည်း NLD ပါတီကိုစစ်ကောင်စီပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကတတ်မှတ်ရဲ့အတွင်းလာရောက်မှတ်ပုံမတင်တဲ့အတွက်ဆိုပြီးနိုင်ငံရေးပါတီအဖြစ်ကနေပယ်ဖျက်ထားတာပါ။နိုင်ငံရေးပါတီအဖြစ်ကနေပယ်ဖျက်ပြီးတဲ့နောက်ကမောင်ရုံးမြို့နယ် NLD ရုံးခန်းရဲ့ဆိုင်ဘုတ်ကိုမတ်လ31ရက်နေ့မှာအရက်ဘုတ်နဲ့စစ်ကောင်စီဖွဲ့ဝင်တွေလာရောက်ဖြုတ်ယူသွားခဲ့သလိုဧပြီလ9ရက်နေ့ညပိုင်းမှာလဲမန္တလေးတိုင်းထောင်တာမြို့နယ်က NLD ရုံးကိုစစ်ကောင်စီတပ်သားတွေပါတဲ့လူအုပ်စုကလာရောက်ဖျက်ဆီးသွားခဲ့တာပါ။ဒါအပြင်ပဲခူးတိုင်းတာယာဝတီမြို့နယ်မှာရှိတဲ့ NLD ပါတီရုံးကိုလည်းစစ်ကောင်စီရဲ့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်တွေနဲ့တပ်သားအင်အား200စင်ကျော်လောက်ဟာဧပြီလ25ရက်နေ့ည9နာရီမှာလာရောက်ဖျက်ဆီးသွားခဲ့ပါသေးတယ်။စမ်းချောင်းမြို့နယ် NLD ပါတီဒုတိယဥက္ကဋ္ဌဦးပပူဦးကတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ပိုင်ဆိုင်မှုမှန်သမျှဟာပြည်သူတွေရဲ့ပိုင်ဆိုင်မှုဖြစ်တာကြောင့်ဒီလိုဖြည့်စည်မှုဟာရာဇဝမှုကျူးလွန်တာဖြစ်တယ်လို့တန်ရင်တိုင်းကပြောပါတယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဆိုင်းဘုတ်တွေကိုလာဖြုတ်တာဆိုတဲ့လူတွေကအချမ်းဖက်သမားရဲ့လက်ဝေခံတွေပါပဲ။နော်မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ပိုင်ဆိုင်မှုမှန်သမျှဟာပြည်သူရဲ့ပိုင်ဆိုင်မှုပါပဲ။နော်ဒါကိုသူတို့ချီချီကျော်ကျော်နဲ့လောက်တာတွေအားလုံးကသူတို့ဟာရာဇဝမှုတစ်ခုကျူးလွန်နေခြင်းပဲဖြစ်ပါတယ်။စစ်ကောင်စီကဇန်နဝါရီလနောက်ဆုံးပတ်မှာနိုင်ငံရေးပါတီများမှပုံတင်ခြင်းဥပဒေကိုပြဋ္ဌာန်းခဲ့ပြီးတက်မှတ်ရပ်ပေါင်း60အတွင်း
နိုင်ငံရေးပါတီအဖြစ်ကနေဆက်လက်တည်ထောင်လူသူတွေနဲ့လာရောက်မှပုံတင်ဖို့ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ခဲ့တာပါ။တီဇဲပါတီ90ကျော်တဲ့ကပါတီ50ဟာနိုင်ငံရေးပါတီအဖြစ်ဆက်လက်တည်ထောင်ဖို့မှတ်ပုံတင်ခဲ့ပြီးပါတီ49တော့မှတ်ပုံမတင်တဲ့အတွက်နိုင်ငံရေးပါတီအဖြစ်ကနေအလိုလျောက်ပြက်ပြဲတယ်လို့ရွေးကောက်ပွဲကော်မရှင်ကမှတ်ပုံတင်နောက်ဆုံးရက်မတ်လ28ရက်နေ့မှာကြေညာခဲ့တာပါ။နိုင်ငံရေးပါတီများမှပုံတင်ခြင်းဥပဒေပြည့်ဖြတ်ခံရတဲ့နိုင်ငံရေးပါတီတွေရဲ့ပါတီပိုင်ဆိုင်ပစ္စည်းတွေကိုနိုင်ငံတော်အစိုးရကသတ်မှတ်ပေးတဲ့ဌာနအဖွဲ့အစည်းဒါမှမဟုတ်သတ်မှတ်တဲ့နီလန်အတိုင်းအနှံ့ရမယ်လို့ဖော်ပြထားပါတယ်။ဒါပေမဲ့နိုင်ငံရေးပါတီအဖြစ်ကနေပြည့်ဖြတ်ခံရတဲ့ NLD ပါတီရဲ့တိုင်းနယ်ပြည်နယ်တွေမှာရှိတဲ့ရုံးခန်းတချို့ကတော့ဝင်ရောက်ကျူးကျော်ခံရပြီးပါတီဆိုင်ဘုတ်ဖြုတ်ချခံရသလိုရုံးခန်းတွေလည်းဖျက်ဆီးခံရတာဖြစ်ပါတယ်။ကရင်ပြည်နယ်ရဲ့မြို့တစ်မြို့ဖြစ်တဲ့တန်တောင်မြို့မှာတော့အခုနှစ်ဇန်နဝါရီလအစပြီးစစ်ကောင်စီတပ်ရဲ့လက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေကြောင့်ဒေသခံတွေမြို့လုံးကျွတ်နီးပါးထွက်ပြေးတိမ်းရှောင်နေကြပြီးအခုချိန်ထိနေရက်ကိုပြန်မလာရဲကြသေးဘူးလို့မြို့ကန်တွေကဆိုကြပါတယ်။ဒီကြောင့်အသေးစိတ်ကိုတော့ကရင်သတင်းဌာနကနန်းဝေဖြူစာသတင်းပေးပို့ထားပါတယ်ရှင်။တန်တောင်မြို့မှာစစ်ကောင်စီနဲ့ဒေသခံကကွယ်ရေးဘူပေါင်းတပ်ဖွဲ့ကြတိုက်ပွဲပြင်းထန်မှုဖြစ်ပြီးတဲ့နောက်မှာစစ်ကောင်စီတပ်ဘက်ကလက်နက်ကြီးနဲ့အဆက်မပြတ်ပစ်ခတ်ပြီးလူနေအိမ်တွေလည်းမင်းရှုဖြက်စီခံရတာတွေကြောင့်ဒေသခံတွေကမြို့လုံးကျွနေပါထွက်ပြေးတိမ်းရှောင်နေရတာဖြစ်ပါတယ်။တန်တော်မြို့ဘာသာပေါင်းစုံကော်မတီကတော့ဒေသခံတွေမြို့ထဲကိုလုံခြုံစွာပြန်နေနိုင်ဖို့အတွက်မြို့ထဲကိုပစ်ခတ်လုံဆောင်မှုတွေရပ်တန့်ပေးဖို့ပြီးခဲ့တဲ့မလ25ရက်နေ့ကစစ်ကောင်စီနဲ့တွားရောက်ညှိနှိုင်းမှုတွေလုံဆောင်တာရှိခဲ့ပါတယ်။စစ်ကောင်စီနဲ့မြို့ပေါ်ကဘာသာပေါင်းစုံကော်မတီနဲ့တွားရောက်တွဲဆုံညှိနှိုင်းမှုပြီးတဲ့နောက်မှာအဲ့ဒီကော်မတီဘက်ကပြန်လာချင်တဲ့စစ်ရှောင်တွေကိုကားတွေစီစဉ်ပေးပြီးအကျိုးအပိုးလှုပ်ဆောင်ခဲ့တာရှိပေမဲ့လည်းပြန်လာသူအနည်းငယ်သာရှိတယ်လို့ကော်မတီဝင်တူကဆိုပါတယ်လူကြုံမှုတွေတောင်းပြလာတော့တောင်းယူသူတွေမရပါတော့ဘူး။လူကြုံတွေကပို့ဖို့ပြန်လာတော့ဆိုဒီကအတိတ်ကပြန်လာလည်းပို့ဖို့ဆန္ဒရှိပါကပြန်လာတော့ဒါပြင်အဲ့ဒီပြန်လာတဲ့လူတချို့ရှိတဲ့အချိန်မှာပြည်သူကကွယ်ရေးတပ်ဖွဲ့ PDF တွေပတ်လာတဲ့ဆိုတဲ့အကြောင်းပြချက်နဲ့စစ်ကောင်စီဘက်ကမြို့ထဲကိုလက်နက်ကြီးတွေနဲ့စက်တိုက်ပစ်ခါလှုပ်ဆောင်တာကြောင့်ဧပြီလ25ရက်နေ့ကလည်းဒင်းမွန်လော်ရက်ွက်ထဲကမြုတ်ခအမျိုးသမီးတူလက်နဲ့ကြီးထိမှန်သိဆုံးပြီးလူနေအိမ်နှလုံးထမှန်ပြက်စီသွားရတယ်လို့မြုတ်ခတူကဆိုပါတယ်။သူကအခုမှမြို့ကိုလူကြီးကျန်လာခဲ့တယ်။ဘုရားတော်တမျိုးလုံးလို့ဒီဒိတ်ဆောင်နေအခုတော့ညာနာခါစားပဲရှိနေတဲ့ကလူကြီးကခတ်ခေတော့အဲဒီကသူကတော့သူများအိမ်မှာလာအေးနေတယ်။ဒီခါတော့တော့ရဲ့ချင်မတော်လက်နဲ့ကြီးကသူ့နဲ့မတူဘူးမှချတော့ဆာမှန်ပါတော့နော်။စစ်ကောင်စီနဲ့ဘာသာပေါင်းစုံကော်မတီညှိနှိုင်းမှုပြုလုပ်ပြီးတဲ့နောက်ဧပြီလအတွင်းမှာမြို့ထဲကရပ်ကွက်ထဲကိုစစ်ကောင်စီလက်နက်ကြီးပစ်ခတ်မှုကြောင့်စုစုပေါင်းအမျိုးသမီး2ဦးသေဆုံးရပြီး5ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြို့ခံတွေကဆိုပါတယ်။အဲ့ဒီဒေသမှာရှိတဲ့စစ်ကောင်စီတာနဲ့တွားရောက်ညှိနှိုင်းမှုပြုလုပ်ရမှာတန်တောင်မြို့ပေါ်မှာရှိတဲ့ခရိယံဘုရားကျောင်းကိုကျောင်းမဆရာတော်များဗုဒ္ဓဘာသာဖော်ကြီးကျောင်းတစ်ကျောင်းမှာတန်ဃာတော်များနဲ့ကောပကလူကြီးများပါဝင်ပြီးတွဲဆုံညှိနှိုင်းစင်မှာစစ်ကောင်စီဘက်ကတော့မြို့ပေါ်မှာလက်နက်ကြီးမကျစေရဘူးဆိုပြီးပြောဆိုထားတာတွေရှိတယ်လို့အဲ့ဒီကော်မတီထဲကကော်မတီတူကဆိုပါတယ်။နေရာစွန့်ခွာထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံတွေလှုပ်ချုပ်စွာနေရပြန်လာနိုင်ရေးအတွက်ဘာသာပေါင်းစုံကော်မတီဘက်ကစစ်ကောင်စီနဲ့တွားရောက်ညှိနှိုင်းတာရှိတဲ့အပြင်မလာ73ရက်နေ့ကလည်းနေမြေခံ KNU ကင်းအမျိုးသားအစည်းအရုံးတောင်ရှိသူတွေနဲ့လည်းတွားရောက်တွေ့ဆုံညှိနှိုင်းတာရှိပါတယ်။တန်တောင်မြို့ပေါ်မှာဒေသခံမြို့လုံးကျွနေပါထွက်ပြေးတိတ်ဆောင်နေရတဲ့အပြင်ပြီးခဲ့တဲ့ဖေဖော်ဝါရီလနဲ့မလအတွင်းမှာစစ်ကောင်စီဘက်ကမြို့ပေါ်မှာရှိတဲ့နေမြေခံ KNU ခေါင်းဆောင်နေအိမ်အပါအဝင်လူနေအိမ်အလုံး20မင်းရှုဖျက်ဆီးခဲ့ပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။